မင်္ဂလာပါရှင်။ကချင်ပြည်နယ်ဘူတောင်မြို့နယ်မှာကြောက်ကြပိုးဈေးကောင်းရနေတာကြောင့်ဒေသခံတွေဝင်ဝေးတိုးနေကြပါတယ်။စစ်ကောင်စီတပ်နဲ့ကိုကန့်တပ်မတော် MNDAA တို့ကြားကိုကန့်ဒေသချင်းရွှေဟော်နန်းဖာတောင်တိုက်ပွဲမှာစစ်ကောင်စီဘက်က10ယောက်ထပ်မင်းတေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ရှမ်းကင်နီနယ်ဆက်ဖေခုံကစစ်ပေးဆောင်စခန်းတွေမှာရေရှားပါမှုပြဿနာကြုံတွေ့နေကြရပါတယ်။ကချင်ပြည်နယ်ဘူတောင်မြို့နယ်မှာကြောက်ကြပိုးဈေးကောင်းရနေတာကြောင့်ဒေသခံတွေဝင်ငွေတိုးနေကြပါတယ်။ဆောင်းဟတီကျမထွက်တဲ့ဘူတောင်ဒေသထွက်ကြောက်ကြပိုးကိုတရုတ်နိုင်ငံကအဓိကဝယ်ယူကြတာဖြစ်ပြီးအခုနှစ်မှာတော့အရင်နှစ်တွေထက်ဈေးပိုရနေတာဖြစ်တယ်လို့ဆိုကြပါတယ်။ကြောက်ကြပိုးတပိတ်တာကိုပုံမှန်ဈေး39,000ပေါက်တယ်လို့ဒေသခံတွေကပြောပါတယ်။ကြောက်ကြပိုးဟာကချင်ပြည်နယ်ရှိအအေးပိုင်းဒေသဖြစ်ကြတဲ့ဘူတာအုံမြို့နယ်၊နောင်မိုမြို့နယ်နဲ့ခေါင်လန်ဖူးမြို့နယ်အတွင်းကမြစ်ချောင်းကန်းဆက်နဘေးကကြောက်တုံကြောက်ခဲတွေအောက်မှာခိုအောင်းနေကြပြီးနေ့စဉ်နေ့တိုင်းဆောင်းရတီမှာအများဆုံးတွေ့ရှိရတာဖြစ်ပါတယ်။ကြောက်ကြပိုးအကောင်အကြီးအသေးနှမျိုးရှိပြီးဈေးကွက်ထဲမှာအခုလက်ရှိနှုတ်စီဘူးတဘူးကိုအသေးမျိုးဆိုရင်အများဆုံး7,500အကြီးမျိုးက7,000အထိဈေးရရှိနေတာပါ။ကြောက်ကြပိုးအရှင်ဆိုရင်ပိုပြီးဈေးကောင်းရတာကြောင့်ကြောက်ကြပိုးတွေမတည်အောင်အပေါက်လေးတွေဖောက်ထားတဲ့ဘူးတွေထဲမှာထည့်ထားကြရတယ်လို့ဆိုကြပါဗျ။နေဝင်ပြီးညနေအချိန်မှာကြောက်ကြပိုးတွေဟာကြောက်တုံကြောက်ခဲတွေအောက်မှာဝင်ရောက်ခိုအောင်နေကြတာကြောင့်အလွယ်တကူကောက်ယူလို့ရတယ်လို့ဒေသခံတွေကပြောပါဗျ။ကြောက်ကြပိုးတွေဟာအကြီးဆုံးလက်မဝက်ခန္ဓာရှိပြီးအမဲရောင်နဲ့အညိုရောင်ဆိုပြီးနှမျိုးရှိတယ်လို့သိရပါဗျ။အနဆူးရှားတဲ့ကြောက်ကြပိုးအကောင်ငယ်တွေဟာဆေးဖက်ဝင်တာကြောင့်ဟင်းခတ်အမွေးကြိုင်နဲ့စားတောက်ကုံအဖြစ်ငရုတ်တီနဲ့ထောင်းစားတာမျိုးဟင်းတွေထဲမှာထည့်ချက်တာမျိုးတွေလည်းလောက်ကြတယ်လို့ကြောက်ကြပိုးဖန်းတူတွေကပြောပါတယ်။ကြောက်ကြပိုးသေးရည်ကတော့အန္တရာယ်ရှိတာကြောင့်အတောင်ပံနဲ့သေးရည်ကိုထုတ်ပြီးရင်ရေနွေးတွေနဲ့ဆေးပြီးမှသာစားကြတယ်လို့ဒေသခံအမျိုးသမီးတစ်ယောက်ကဆိုပါတယ်။ဒါပေမဲ့တခါတလေတကောင်နှကောင်တာတွေ့ရှိရတဲ့ကြောက်ကြပိုးမျိုးတွေကတော့စားလို့မရတဲ့အရင်မျိုးတွေဖြစ်ပြီးဆောင်းရတီမှာအစုလိုက်အပြုံလိုက်တွေ့ရတဲ့ကြောက်ကြပိုးတွေဒါစားလို့ရပြီးဈေးအဖြစ်အသုံးပြုဖို့အတွက်လဲဝယ်ယူကြတာဖြစ်တယ်လို့သိရပါဗျ။စစ်ကောက်စီတက်နဲ့ကိုကန့်တက်မတော် MNDAA တို့ကြားကိုကန့်ဒေသချင်းရွှေဟော်နန်းဖာတောင်တိုက်ပွဲမှာစစ်ကောက်စီဘက်က10ယောက်ထပ်မင်းတေဆုံးခဲ့တယ်လို့ထုတ်ပြန်ထားပါဗျ။နမ်ဖာတောင်ရှိ MNDAA ရဲ့ကာကွယ်ရေးနယ်မြေကိုနိုဝင်ဘာလ28ရက်နေ့နဲ့29ရက်နေ့မှာစစ်ကောင်စီတပ်ကအပြင်းအထန်တိုက်ခိုက်ခဲ့တယ်လို့တကူကန်ကနိုဝင်ဘာလ29ရက်နေ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်။တိုက်ပွဲအတွင်းတေဆုံးသွားတဲ့စစ်သားတွေရဲ့အလောင်းတွေကိုစစ်ကောင်စီတပ်ကစစ်ဖြစ်ပြမှာစွန့်ပစ်ခဲ့တာကြောင့် MNDAA ကအလောင်းတွေကိုအခင်းဖြစ်ရာနေရာအတွင်းမြေမြုပ်ပေးခဲ့တယ်လို့နိုဝင်ဘာလ30ရက်နေ့မှာထပ်မံထုတ်ပြန်ထားပါတယ်။ကိုကန့်အတူအယောင်အုတ်ချုပ်ရေးရောနောတပ်ဖွဲ့လို့ခေါ်တဲ့လောက်ကင်မှာဖုန်ချားရှင်တို့ကိုအာနာသိမ်းခဲ့တဲ့အဖွဲ့ကစစ်ကောင်စီတပ်နဲ့ပေါင်းပြီးလူအင်အား900ကျော်စုစည်းကာကိုကန့်ချင်းရွှေဟွန်ဒေသနန်းဖာတောင်ရှိမြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကိုကန့်တပ်ရဲ့ခံတပ်ကိုနိုဝင်ဘာလ29ရက်နေ့ကတနေကုန်ပြင်းထန်စွာပစ်ခတ်တိုက်ခိုက်လာတယ်လို့ဆိုပါတယ်နဖက်ကြပြစ်ခတ်မှုတွေဖြစ်ပွားပြီးနောက်စစ်ကောင်စီတပ်နဲ့ပေါင်းပြီးလောက်ကင်မှာဖုန်ချားရှင်တို့ကိုအာဏာသိမ်းခဲ့တဲ့ရောနောတပ်ဖွဲ့ဘက်ကညွန်ကြားရေးမှူးပြစ်တက်ခံရပြီးလူတချို့လည်းဒဏ်ရာရရှိခဲ့တဲ့အပြင်စစ်မြေပြင်မှာတည်ဆုံသွားတဲ့အလောင်းတွေစွန့်ပစ်ခဲ့ကြောင်းရုတ်တံရောတပ်ပုံတွေပါတကူကန့်လူမှုကွန်ရက်စာမျက်နှာမှာထုတ်ပြန်ထားပါတယ်။ကူကန့်ဒေတာမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ပြောဆိုတာမျိုးမရှိသေးသလိုစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကိုဆက်တွယ်ခဲ့ပေမဲ့လည်းဆက်တွယ်လို့မရခဲ့ပါဘူး။ကရင်ပြည်နယ်ဖအံမြို့ပေါ်ကအများပြည်သူတွေရဲ့ယင်တွေကိုစစ်ကောင်စီနဲ့ရဲတပ်ဖွဲ့ပူးပေါင်းပြီးစစ်ဆေးမှုတွေပုံမှန်လှုပ်လာပြီးငွေကြေးအတမတောင်းခံမှုပုံမှန်များလာနေပါတယ်။အဆိုပါစစ်ဆေးမှုတွေဟာဖအံမြို့အဝင်အထွက်လမ်းတွေနဲ့မြို့လယ်လမ်းဆုံမီးပွိုင်တွေမှာဆိုင်ကယ်အပါအဝင်ရင်မျိုးစုံကိုစစ်ဆေးကြပြီးရင်မောင်းသူတွေအနေနဲ့ရင်မောင်းလိုက်စင်မရှိရင်ဒဏ်ငွေ 9,000 ကျပ်အထိအနည်းဆုံးတောင်းခံနေတယ်လို့သိရပါတယ်။စစ်ကောင်စီနဲ့ရဲတပ်ဖွဲ့တွေဟာအရင်ကမြို့လယ်လမ်းဆုံနဲ့မြို့အဝင်အထွက်လမ်းပေါ်မှာနေရာအနည်းငယ်တာစစ်ဆေးကြပြီးလက်ရှိမှာတော့မြို့အဝင်လမ်းနေရာတော်တော်များများမှာစစ်ဆေးမှုတွေလှုပ်ဆောင်နေကြတယ်လို့မြို့ခံတွေကပြောပါတယ်။အခုလိုစစ်ဆေးမှုငွေကြေးကောက်ခံမှုတွေဟာပုံမှန်လှုပ်ဆောင်လာတဲ့ကာလမှာက
ကျေးရွာဒေသခံတွေမြို့ပေါ်ကိုတွားလာမှုနေပါလာတဲ့အတွက်ဖအံမြို့ပေါ်ကမြို့ခံပြည်သူတွေအယောင်းဝယ်အဆင်မပြေမှုတွေရှိလာတယ်လို့ဖအံမြို့ရေပေါ်စည်းကရောင်းဝယ်ရေးတိုင်တယောက်ကပြောပါတယ်။ အချင်းအခါမဟုတ်ရတုံးနဲ့မိုးကြောင့်မွန်ပြည်နယ်အတွင်းကနေလန်းစားကွင်းတွေပျက်စီးပြီးစားထုတ်လုပ်ငန်းတွေရန်နာထားရတယ်လို့စားတောင်တူတွေကပြောပါတယ်။မွန်ပြည်နယ်အတွင်းနိုဝင်ဘာလဒုတိယပတ်ကစပြီးမိုးဆက်သက်ရွာတုံးနေတာကြောင့်စားကွင်းတွေပျက်စီးပြီးပြည်လဲလောက်ကင်နေကြရတဲ့အတွက်ကုန်ကြစည်တွေထပ်မံကုန်ကြရတာဖြစ်တယ်လို့လဲစားလုပ်ငန်းရှင်တွေကပြောပါတယ်။ ပြည်ခဲ့တဲ့နှစ်နှစ်ဆက်တိုက်ကလည်းရာတီဥတုဖြစ်စီမှုကြောင့်မွန်ပြည်နယ်အတွင်းကနေလန်းစားလုပ်ငန်းတွေပျက်စီးခဲ့တယ်လို့စားအထွက်ထောက်ဝက်တာရရှိခဲ့တယ်လို့စားလုပ်ငန်းရှင်တွေကပြောပါတယ်။မွန်ပြည်နယ်မှာစားထုတ်လုပ်မှုလုပ်ငန်းကိုမိုးကုန်တဲ့စတင်ဘာလလလှယ်လောက်မှာစတင်လုပ်ကင်ကြပြီးဒီဇင်ဘာလနဲ့ဇန်နဝါရီလမှာတော့စားကြံစတင်ထုတ်လုပ်ကြပါတယ်။ပေါင်တံဖြူစရဲနဲ့ရင်းမြ
ဒီမိုးဆုံမြို့နယ်အနောက်ဘက်ခြမ်းကစပေးရှောင်စခန်းတစ်ခုမှာအလူရှင်မရောက်ရှိတာ3လကျော်ရှိနေပြီးစောင့်ဝတ်နေရေးအတွက်အခက်အခဲကြုံတွေ့နေကြရပါတယ်။အစပိုင်းစစ်စရှောင်ရောအလူရှင်တွေတော်တော်လေးကိုဝင်လာကြတော့ဗောနော်တော်တော်လေးကိုရတယ်။မိုးကရောဆန်စီစားရောအကုန်ပြေးတယ်ဒါပေမဲ့အခုအနောက်ပိုင်းခါကျတော့အလူရှင်တွေတိတ်မလာဖြစ်တော့ဘူး။အလူရှင်တွေမလာဖြစ်တော့တာနလား3လလောက်ရှိပြီ။အဲ့ဒီစစ်ပေးရှောင်စခန်းမှာလူဦးရေ150ကျော်နေထိုင်ပြီးလမ်းပန်းဆက်တွေရေးခက်ခဲတဲ့အတွက်အလူရှင်မရောက်လာတာဖြစ်နိုင်တယ်လို့ပြောပါရယ်လက်ရှိမှာနှစ်စဉ်စားဝတ်နေရေးအတွက်စိုက်ပျိုးထားတဲ့တီးနှံတွေကိုမိခိုနေကြရတယ်လို့လည်းဆိုပါရယ်ကရင်နီပြည်တွင်းကစစ်ပေးရှောင်တွေဟာစားဝတ်နေရေးအတွက်အလူရှင်တွေကိုတာအတိအကမိခိုနေရပြီးစစ်ပေးရှောင်စခန်းတိုင်းနီးပါးမှာအလူရှင်နေပါတာတွေကြုံတွေ့နေရတယ်လို့စပေးရှောင်တွေကိုယ်တိုင်ကလည်းဝင်ငွေရအလုတ်အကင်နေပါတာကြောင့်ဝယ်ယူစားသုံးဖို့လည်းအခက်အခဲဖြစ်နေတာပါလက်ရှိမှာအလူငွေရရှိမှုနေပါလာတဲ့အတွက်တကယ်လိုအပ်နေတဲ့စစ်ရှောင်နေရာတွေကိုပဲဦးစားပေးတာတွေရှိတယ်လို့စပေးရှောင်ကိုညီနေသူတဦးကဆိုပါတယ်ဒီကေလူအားရဲ့လူတွေကိုပဲဥဒပီပီရောပီရာလို့ခင်းချင်းပီရောမမဲ့ပေးနေရပုံလို့အားလဲဆိုတော့ကိုဟိုဘယ်လဲချစ်ပြီးတော့ပေးရတော့လူတွေရှိတယ်ပေါ့သူတို့ကတော့အပွက်တဲမှာပဲတဲလူအားနေရလူအားလူအားကတော့ဝယ်မှဒီနေရာမှာဒီကဲမှာကအဲဘာဥမမုန်းတာလူအားရဲ့ဒီကဲကိုမုန်းတာပေးဟိုဖက်ကဲမှာတောင်းလူအားလူအားလူအားနေရဥစားပီရောပီရဲအဲ့လိုအလူရှင်ပါလာနေပါနေရဥစားပီရောပီရဲအဲ့အဲ့လိုရှိမှာပေါ့ဒီမိုးဆုံမြို့နယ်ရဲ့နေရာတော်တော်များများမှာတိုက်ပွဲတွေဖြစ်ပွားနေပြီးလက်နက်ကြီးတွေကြားရောက်ပောက်ကွဲတဲ့အပြင်စစ်ကောင်စီတပ်ဆွဲထားတာတွေလည်းရှိနေတဲ့အတွက်ဒေသခံတွေနေရပြန်ဖို့အခက်အခဲရှိနေပါတယ်။ဒီသတင်းကိုကန္နရဝတ္တီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ရှမ်းကယင်နီနယ်စပ်ဖေခုံမြို့နယ်အနောက်ကယန်းဒေသရှိစစ်ပေးရှောင်စခန်းတွေမှာရေရှားပမှုပြဿနာတွေနဲ့ကြုံတွေ့နေရပြီးစစ်ပေးရှောင်တွေရေဝဲတုံးဆွဲနေကြရပါတယ်။ဒီအတွက်အကူအညီတွေလိုအပ်နေတယ်လို့စပေးရှောင်တွေကိုကူညီပေးနေတဲ့အဖွဲ့အစည်းတာဝန်ရှိသူတွေကပြောပါရယ်ကိုဆွေးပွဲကအသေးစိတ်ပြောပြပေးပါမရှင်။ကယန်းဒေသမှာအော်တိုဘာလကုန်ကစတင်ပြီးတော့မိုးရွာသွန်းမှုတွေရပ်ဆိုင်သွားတာကြောင့်ပီကင်းစုံစပေးရှောင်စခန်းတွေကစပေးရှောင်တွေဟာတောက်ရီသုံးရီတွေအရေးပေါ်လိုအပ်လာတယ်လို့ကရနီစပေးရှောင်တွေကိုအကူအညီပေးနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ Krenis Support KNST ဖေကုံစုံကတာဝန်ရှိသူတယောက်ကပြောပါရယ်ဒီဖက်တော်တော်များများကတော့ရေရှားတယ်ပေါ့ကွာဘာလို့ဆိုဒီဘက်မှာရေထွက်ပေါ့ရေရှားတယ်ပြီးတော့ရေတွေနဲ့အဝီတွေနဲ့တူးလို့မရဘူးနော်အဲကြောင့်မို့အဲ့ဒီခက်ခဲစရာဒီပီကင်းစုံတစ်ခုပေါ့နော်ဘာလို့ဆိုသူတို့ကရေကဲနော်မာတက်ကဲမင်းတက်ကဲနဲ့ကဲမင်းရှိရလို့ဒီနွေမာလအတွင်းမှာမိုးမြွာတော့တာကြောင့်ရေရှားပါလာတာဖြစ်ပြီးတလနီပါကာလအတွင်းပီကင်းစုံစစ်ဘေးရှောင်စခန်းတွေမှာရေလုံးဝပြက်လက်သွားတယ်လို့ပြောပါတယ်ပီကင်းစုံဆိုတာကတော့ပီကင်းရွာလို့ခေါ်တဲ့ရွာအနီးနားကဒေသတွေဖြစ်ပါတယ်။စစ်ဘေးရှောင်တွေကိုအကူအညီပေးနေတဲ့အဖွဲ့တွေကစစ်ဘေးရှောင်တွေလိုအပ်နေတဲ့တောက်သုံးရည်တွေကိုကားနဲ့မတည်ပြီးကန်တွေထဲကိုလိုက်ဖြည့်ပေးရတယ်လို့ဆက်ပြောပါဗျ။တချို့ညီညာကန်တွေမှာကတော့အခုဒီမိုးကုန်းတာမိုးမရွာတာသလားရှိကုန်တော့အဲ့သလားဒီမှာသူတို့တူလောင်ထားကြီးကြီးကုန်းတာတည်းယူပြန်ဖြည့်ပေးနေရတယ်ကုန်တော့ဒီကိုင်းနဲ့ရည်တည်ရတယ်နော်တဲ့ unit ကိုကုန်တော့တဲ့ unit ဆိုတော့
ये पिपा होना सी पिपा ने पिपा या है तो यूं ने को ना ठाउंगा या है ना तो वो या है तो ऐसा ना यूं खाने शुरू ना यूं खाने ने तो सेम पिया हुए है ना बा ऐ अलग यूं ये क्या नहीं ना เสบียงเหล่านี้กูยินดีเลยเพื่อสิ่งดีนี้เนี่ยแต่สิ่งพวกนี้ยี่ปายกูยินไม่ดูเรื่องอันนี้เดี๋ยวสูบอะไรถ้าเป็นยังไงเนี่ยยี่ตัวเราแกนจีรู้สิ่งเดียวจะอะไรก็เสบียงเขาแข็งเรื่องมาโรไปเนี่ยตัวบีว่าแข็งเรื่องสิ่งก็จะอยู่ในเล็บปีบากูจะนั่งท้องอายานุเนี่ยเวทตัวนี้อะไรด้วยเมื่อเจอลูเชนุเล่ลูอันนี้เดี๋ยวสูบอะไร สิ่งที่เราคุยนี้ครับเป็นอย่างว่าเราเชื่อลูกเลี้ยงเนี่ยเป็นสิ่งที่เราคุยนี้ครับก็เลยที่มุ่งไปที่ไปอะไรก็เลยทำให้ลูกไปอะไรอะไรไม่รู้ก็น่าอายันนี่กูเรื่องลูกเลี้ยงสูงสุดเลยนี่มาแล้วไอ้เหตุอะไรก็เป็นอย่างนี้ครับสิ่งที่การอ่านดีกันกันแล้วมาโรเหตุชาบามุ่งพัฒนาเรื่องสิ่งที่เป็นแม่เลยสิ่งที่เราไม่ใช่ได้จากอยากแข่งด้วยนี่เนี่ยมีมีรถจะไปที่ไหนจะไปรถทาร์เรนด้วยยี่ตัวลองแข่งด้วยเนี่ยเราไม่ใช่แค่เป็
ကျွန်တော်တို့ကတော့ဒီနေ့ကနေ့မှာလာထဲမှာစစ်ဘေးရှောင်ဥယျာဉ်ပုံများလာတာကြောင့်ရေဝင်မြတုံးဆွဲဖို့ပုံမှုခက်ခဲလာတာဖြစ်ပါတယ်။ပြီးကင်းစုံဒေသမှာစစ်ဘေးရှောင်စခန်း၅ခုရှိပြီးရွာတိုင်းနီးမှာမှာစစ်ဘေးရှောင်တွေရှိနေပါတယ်။တချို့စစ်ဘေးရှောင်တွေကရွာတွေကနီးစပ်တဲ့ဆွေမျိုးတွေစီမှာနေထိုင်ကြပြီးအနောက်ကန်ဒေသမှာစစ်ဘေးရှောင်ဥယျာဉ်စုစုပေါင်း၁၀၀၀ကျော်ရှိနိုင်တ
အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်